ဒီစစ်လေးရတော့လိုက်အားလဲနဲ့အတန်းလဲတိုးပထီအားစားလုံးနဲ့ပြစ်ချက်လေးဖြစ်ပါတယ်ခင်ဗျာဒီစစ်ကလေးကိုလိုက်အားလဲပြင်းရမယ်အတန်းလဲကျဲရမယ်ပထီအားစားလဲတက်တာအောင်ဘလိုတွေပြင်းပေးထားလဲဘလိုတွေပစ္စည်းလဲပေးထားလဲဆိုတာကိုအတူတူအစနဲ့အဆုံးထိကြည့်လိုက်အောင်ခင်ဗျာတစ်စစ်နဲ့တစ်စစ်ကပြစ်တာချင်းတူပေမဲ့ပစ္စည်းလဲရတာချင်းမတူနိုင်ပါဘူးခင်ဗျာအခုစကလေးကတော့ဘာပစ္စည်းလဲဘလိုတွေကင်တွဲလဲဘာတွေလဲရလဲဆိုတာကိုတခြားလေးကြည့်ထားပြီးတော့ဒါနောက်ခါကိုယ်စစ်ပစ္စည်းတွေအားတွေစားလို့ရင်အားတွေတုံလွန်ရင်လိုက်အားတွေနဲလွန်ရင်အတန်းတွေတိုးလွန်ရင်ဒါတွေဘာတွေလဲရလဲဆိုတာကိုဒါလေ့လာလို့ရပါတယ်ခင်ဗျာအခုလိုငါကျင်စစ်ပြင်ပုံပြင်းနည်းတွေတီဗီမှန်ပြင်ပုံပြင်းနည်းတွေအင်ပါတာပြင်ပုံပြင်းနည်းတွေနောက်ထပ်လျှက်စစ်ပစ္စည်းအမျိုးမျိုးပြင်ပုံပြင်းနည်းတွေကိုလေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ YouTube channel ထဲမှာဝင်ရောက်လေ့လာလို့ရပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတက်အများကြီးထပ်တင်မှာမလို့ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားပြီးရောအားပေးကြပါအောင်ခင်ဗျာ